August. Today I'm gonna show you how to use AI ChatGPT from OpenAI and what I am using right now for okay, let's see. ဒီနေ့တော့ဆရာကနေပြီးတော့မှ OpenAI ကနေပြီးတော့မှ ChatGPT AI text based AI engine ကိုဆရာတို့ကိုယ့်အတွက်learning လုပ်ဖို့အတွက်ဘယ်လိုသုံးနေရလဲဆိုတဲ့ဟာလေးကိုပြောပြမှာပေါ့နော်ပထမဦးဆုံးအဲ့တော့ဒါ AI ဖြစ်တဲ့အတွက်เนาะအဲ့တော့ online internet connection ရှိဖို့တော့လိုအပ်တယ်အဲ့တော့ပထမဦးဆုံး browser တွေကိုတွားလိုက်ပါ browser ထဲမှာဒီ OpenAI ရဲ့ address ကိုမပြောခင်မှာထုံးစံတိုင်းပဲ google.com ကိုဝင်ထားလဲရတယ်เนาะgoogle.com ကိုဝင်ထားပြီဆိုလို့ရှိရင် chat GPT chat GPT လို့ရိုက်ပြီးတော့မှရှာကြည့်လိုက်မယ်ရှာကြည့်လိုက်တဲ့အခါကျတော့ဒီသူ့ရဲ့ website လိပ်စာနဲ့အတူတူထိပ်ဆုံးမှာတက်လာတာက chat GPT OpenAI အဲ့မှာ https openai.com blog ChatGPT အဲ့ဒီမှာ link လေးတစ်ခုထွက်လာတယ်ပေါ့နော်အဲ့တော့သူက optimizing language models for dialogue လို့ရေးထားတယ်အဲ့ဒီကိုတစ်ချက်ဝင်လိုက်မယ်ပေါ့နော်ဆရာတို့အဲ့တော့ဒီအစိမ်းအောင်အဲ့တော့ website စာမျက်နှာလေးကိုဆရာတို့ရောက်ပြီဆိုလို့ရှိရင်အဲ့မှာသူကဘာတွေပြောထားလဲဆိုလို့ရှိရင် optimizing language model we have trained a model called ChatGPT ဆိုတော့သူတို့ train လုပ်ထားတယ်တဲ့သူကဘာလုပ်လဲဆိုတော့ conversational ways နေပေါ့နော်တယောက်နဲ့တယောက်အပြန်အလှန်ပြောတဲ့ပုံစံနေနဲ့သူက interact လုပ်ပေးနိုင်တယ်အဲ့တော့ the dialogue format makes it possible for ChatGPT to answer follow-up questions now admit mistake တွေနောက်ပြီးမှ challenge incorrect premises တွေဒီလိုတွေအများကြီးလုပ်လို့ရတယ်ပေါ့နော်သူပြောပြထားတယ်အဲ့တော့ဆရာတို့ဘယ်လိုသုံးမလဲဆိုတာကိုပဲတစ်ချက်သွားပြီးကြည့်ကြည့်အောင် try ChatGPT ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်အဲ့တော့ verify you are a human ဆိုပြီးဒီမှာ button လေးပေါ်လာတယ် verify လုပ်လိုက်မယ်အဲ့တော့ stand by လုပ်ခိုင်းတယ်ခဏစောင့်ခိုင်းတယ်အဲ့တော့ဒီနေရာမှာပေါ့နော်ဆရာကတော့ဒါဟာ ChatGPT account ရှိပြီးသားဖြစ်တဲ့အတွက်တန်းပြီးဝင်သွားတာပေါ့နော်တကယ်လို့သာ ChatGPT account မရှိသေးဘူးဆိုလို့ရှိရင်တော့သူကဘာလုပ်ပေးရမလဲဆိုလို့ရှိရင်sign up လုပ်ပေးရမှာပေါ့နော် sign up လုပ်ပေးရမယ်တကယ်လို့ log out ဖြစ်နေရဆိုလို့ရှိရင်တော့login ပြန်လုပ်ပေးရမှာပေါ့နော်တခြားဆရာတို့ Gmail တို့เนาะတခြား application တွေအားလုံးနဲ့တူတူပဲ account လေးတစ်ခုတော့ဖွင့်ပြီးသုံးရတယ်အဲ့တော့ဒီဘယ်ဖက်ချမ်းမှာဆိုလို့ရှိရင်ဆရာရှာထားတဲ့ topic လေးတွေသူနဲ့ပြောထားတဲ့ဟာလေးတွေအများအား record history လေးရှိမယ်ရှိပြီးတော့ဒီနောက်မှာ text box လေးတစ်ခုပါတယ်အဲ text box လေးမှာဆရာကတော့ဗာလေးတွေသုံးလဲဆိုလို့ရှိရင်ကိုနဲ့ပတ်သက်တဲ့ပေါ့နော်ကိုတင်နေရတဲ့သင်ခန်းစာတွေနဲ့ပတ်သက်တဲ့အကြောင်းအရာမျိုးတွေအကြောင်းသားတွေကိုသိစေခြင်းတဲ့အကြောင်းအရာမျိုးတွေဘုသူတရမယ့်ဟာမျိုးတွေရှာကြည့်တာမျိုးတွေလုပ်တယ်ပေါ့ကဲအဲ့တော့ပထမဦးဆုံးဆရာတို့တစ်ခုလောက်ရှာကြည့်မယ်အဲ့တော့ဆရာစာရိုက်တာကိုတစ်ချက်လောက်လိုက်ကြည့်ထားလိုက်ပေါ့နော်ဒီမှာသူကတော့ဒီမှာ example တွေ capabilities တွေเนาะ limitation တွေဘာတွေလုပ်နိုင်တယ်ဘာတွေမလုပ်နိုင်ဘူးဘယ်လိုဟာတွေလုပ်လို့ရတယ်ဆိုတာမျိုးတွေပြထားတယ်ဒါတွေစိတ်ဝင်စားရင်လည်းဝင်ဖတ်လို့ရတယ်အခုတော့ဒီ chat box လေးကနေဆရာတို့စပြီးတော့မှတစ်ခုခုမေးကြည့်အောင်သူဘာမေးမလဲဆိုလို့ရှိရင်ဆရာတို့ဒီ GED exam RLA exam အတွက်tip တွေ tricks တွေကိုသူနည်းနည်းလောက်မေးမယ်အဲ့တော့ give me some tips and tricks for GED RLA section RLA exam ဒီလိုမေးလိုက်မယ်เนาะအဲ့တော့အပြင် enter လေးခောက်ယူမယ်သူကနေပြီးတော့မှအဲ့ဒါပေးမယ်ဒီမှာသူအသေးစိတ်ရှင်းပြထားတယ်GED RLA exam reasoning through language art test your ability to understand ဘာလုပ်တယ်ပေါ့နော် GED RLA test ကဘာလုပ်တယ်ဆိုတာကိုရှင်းပြထားတယ်အဲ့တော့အဲ့အတွက်သူ tips တွေရေးပြထားမယ်เนาะ ability to write clearly လည်းသူသိကျင်တယ် effectively လုပ်တာရေးတာလည်းသိကျင်တယ် tips and trick လေးတွေတော့အောက်မှာဖော်ပြထားသလိုဆိုပြီးတော့မှ1 2 3 4 5အဲ့လိုမျိုးစီပြီးတော့မှအကုန်လုံးပြောသွားတယ်เนาะ chair သူ့ကိုမေးဘူးတဲ့ experience အရာတော့သူပြောထားတာတွေဒီတခုမှမမှားဘူးအဲ့တော့နံပါတ်1မှာဆိုလို့ရှိရင်ကိုနဲ့ဒီ exam format နဲ့family ရဖြစ်အောင်လုပ်ပါသူက3 session လုပ်ထားတယ် reading language နဲ့ writing ဆိုပြီး3 sessions ပေးတယ် now each session is own set of question type တယ် time limit တွေရှိတယ်ဒါသူပြောတာအမှန်ပဲ
read actively and critically နံပါတ်2မှာလည်းဒီလိုပဲပြောတယ်သေချာဖတ်ဖို့တွေပြောတယ်နောက် writing skill ကို practice လုပ်ဖို့ပြောတယ် grammar နဲ့ punctuation ကိုသတိထားပြီးလေ့လာဖို့ပြောတယ် vocab တွေအရင် strong ဖြစ်အောင် build လုပ်ဖို့ပြောတယ်နံပါတ်6မှာတော့ practice test ယူဖို့ပြောတယ်နံပါတ်7မှာတော့ time management အကြောင်းပြောတယ်ဆရာတို့ဆောင်မွေးဖြည့်တဲ့အခါကျလို့ရှိရင် time management ကအရင်အရေးကြီးတယ်နံပါတ်8မှာတော့စိတ်အေးအေးထားဖို့နဲ့သေချာအာရုံစိုက်ဖို့ပြောထားတယ်ဒီထဲမှာဆိုလို့ရှိရင်ဒီမှာ take deep breaths เนาะအသက်ဝအောင်ရှူလိုက်ပါ stay hydrated ရေများများတောက်ပြီးတော့မှ take breaks when you need to အဲ့တော့ကိုလိုအပ်တဲ့ခါကြလို့ရှိရင်အနားယူပါဆိုတဲ့ပုံစံမျိုးဆောင်မွေးဖြစ်နေရင်အဲ့လိုမျိုးလေးပြောထားတယ်အဲ့တော့ဒါသူပြောတဲ့ထဲမှာဆရာတို့မှားတဲ့ဟာတစ်ချက်မှမပါဘူးအဲ့တော့နောက်တစ်ခုတွားပြီးမေးကြည့်အောင်ဆရာက GED နဲ့ပတ်သက်ပြီးတော့မှRLA exam sample တစ်ခုလောက်တောင်းကြည့်မယ် RLA question တစ်ခုလောက်เนาะအဲ့တော့ give me ပဲသွားလိုက်မယ်เนาะ give me an RLE exam RLE reading passage and questions နောက်ပြီးတော့ထပ်ပြောရယ် state the answer to အဲ့တော့အဲ့မှာပေးမှာပဲသူတောင်းသမျှအကုန်ပေးမှာသူ့ထဲမှာရှိနေတဲ့သူ train ခံထားသမျှတည်သလောက်အကုန်ပေးမှာသူ့ရဲ့ဒီကနေ့ size ကဘာမှမရှိသေးဘူးပေါ့နော်နည်းနည်းလေးပဲရှိသေးတယ်ဆိုပေမဲ့သူသိတာတအားကိုများတယ်အဲ့တော့ဆရာတို့ဒီမှာဘာထုတ်ပေးလဲဆိုရင် passage လေးတစ်ပုဒ်ထုတ်ပေးတယ်အဲ့တော့ when people think of French Revolution it's often pictures storming of the Bastille or region of terror or reign of terror အဲ့စာပိုက်ကလေးကိုသူပေးလိုက်တယ်အဲ့ပေးပြီးလို့ရှိရင်ဆရာတို့ဒီ GED မှာဘာဖြစ်လဲဆိုတော့ထုံးစံတိုင်းပဲဘာဖြစ်လဲသူရွေးရမယ့်ဟာတွေဘယ်ဟာကပို့ပြီးတော့ convince ဖြစ်တယ်လဲဘယ်ဟာတွေကဘယ်လိုမျိုးလဲဆိုပြီးတော့မှသူဟိုပေါ့နော် question တွေquestion and answer တွေလုပ်ပေးတယ်ပေါ့နော်အဲ့တော့နောက်ပြီးတော့မှတစ်ချက်ကြည့်လိုက်ပါနော် question တွေအောက်မှာ answer တွေတစ်ခါတည်းပါတယ်သူတစ်ခါတည်းရေးပြထားတယ်အဲ့တော့1 2 3 4 5 5ခုရှိပြီသူပေးနေတာပြီးတော့ passage တစ်ခုမှာ5ပုဒ်ကိုသူပေးထားတယ် RLA exam မှာnote တဲ့ဒီမှာအောက်မှာ note ကလေးအောင်ထည့်ပေးထားသေးတယ်เนาะ these questions are just example of the type of questions that may appear on GED RLA exam နဲ့ are not meant to be comprehensive or exhaustive အဲ့လိုမျိုးဆရာကဒီမှာဆိုရင်သူပြတာ sample ပဲရှိတယ်ပေါ့တကယ်မတူဘူးပေါ့เนาะအဲ့ဆရာကတော့ဒီ multiple choice တွေသိစေချင်တာဖြစ်တဲ့အတွက်ခုနဟာကိုပဲ multiple choice question လေးပေးပါလို့ပြောလိုက်ပါเนาะgive me a multiple choice text အဲ့ဒါမှမဟုတ် question သူကအဲ့အပေါ်ပြောထားတာကိုနားလည်ပြီးသားကိုနဲ့သူနဲ့ချက်နေတယ်လို့ပဲကိုယ့်ရဲ့ chat history ကိုလည်းသူကောင်းကောင်းနားလည်တယ်ခုနက passage ကိုပဲသူဗာပြောလဲဆိုတော့မေကွန်လေးတစ်ခုပြန်ပေးတယ်ဟုတ်တယ်နော်မေကွန်လေးတစ်ခုပြန်ပေးပြီးတော့မှ multiple choice question ကို answer ပဲတစ်ခါတည်းရေးပေးသွားတယ်အဲ့ဒါတွေသုံးလို့ရတယ်ဥပမာကိုကအဲ့လိုမျိုးမေကွန်တွေတောင်းကြည့်တာမျိုးမဟုတ်ဘဲနဲ့လေတခြားဟာမျိုးတွေလည်းသုံးလို့ရတယ်ဥပမာ give me 250 words long essay on global warming အဲ့လိုပြောလိုက်တယ်ဆိုရင်သူကစကားလုံး250ရေးပြီးမှာဒါပေမဲ့ with ADV and CD advanced vocabularies အဲ့လိုပြောလိုက်အဲ့တော့ဒါကဘာပြောလဲဆိုတော့250 essay 250ပေးပါ global warming အကြောင်းကိုရေးပေးပါ advanced vocabularies တွေသုံးပေးပါတခါရေးမေးလိုက်အဲ့သူရတယ်အဲ့ကိစ္စတွေဆိုလို့ရှိရင်ချက်ကြည့်မယ်နော်ပထမဆုံးစစချင်းလာပြီအဲ့တော့ global warming is a grave and present issue ပုံမှန်မဟုတ်တဲ့သူက vocabulary ကိုသုံးနေပြီ advanced ဖြစ်တဲ့ vocabulary ကိုသုံးနေပြီအဲ့တော့and the issue that requires our immediate attention. It refers to the long term in the Earth's average surface temperature caused by an increased greenhouse gases, primarily carbon dioxide ဘာညာပေါ့နော်သူလိုမျိုးတွေစပြီးတော့ရေးပြတယ်သူရဲ့စကလုံးအရေးအတွက်ကိုကြည့်မယ်ဆိုလို့ရှိရင်လည်းဆရာတို့ခုနတောင်းတဲ့250 words quantity ဖြစ်ဖို့များတယ်လို့လဲနည်းနည်းပိုလဲနည်းနည်းပဲဖြစ်မှာပေါ့နော်သူရဲ့ရေးဟန်သားဟန်တွေကိုလည်းဒီ GED ဖြေမဲ့လူတွေကလေ့လာလို့ရတာပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ grammar တွေစစ်လို့ရတယ်အဲ့တော့ what grammar
mistake is there in the following sentence အဲ့ဒါမေးပြီးတော့မှခြေက sentence တစ်ကြောင်းပေးလိုက်ဥပမာ she have a summer house in the countryside she have a summer house she have လို့သုံးပေးလိုက်တယ်နော်ချက်ကြည့်အောင်သူ့ဘာသာမှစက်ခိုင်းမှာအဲ့တော့ဒီမှာရှိနေတဲ့ grammar mistake ကဆရာတို့သိတဲ့အတိုင်းပဲ she have လို့သုံးလို့မရဘူး she has မှာသုံးလို့ရမယ်ဆိုပြီးသူတခါတည်းပြန်ပြီးတော့နားလည်ပေးတယ်အဲ့တော့ကိုးစာကြောင်းမှာတစ်ခုခုမှားနေတာမျိုးစိတ်ထဲမှာထင်နေရဲဆိုရင်ရိုက်ပြီးဒီထဲမှာဘာမှားနေလဲဆိုပြီးမေးလို့လည်းရတယ်ဆိုတော့ဒီ text based engine နဲ့ပတ်သက်ပြီးတော့မှအများကြီးသုံးလို့ရတာကိုဉာဏ်ရှိဉာဏ်ရှိသလိုသုံးလို့ရတယ်ဥပမာဆိုပါစို့ကိုတခြားဘုဒ္ဓတာသိကျင်တာဥပမာ R A L I E N S out there တကယ် alien တွေရှိတာမေးကြည့်လိုက်ပါလားသူအဲ့တော့ as an AI language model အနေနဲ့တဲ့သူ့မှာအဲ့ဒါကို confirm လုပ်ဖို့ရအတွက်သူက alien တွေရှိမရှိကိုသူမသိနိုင်ဘူးဘာညာကွေးကွာပြောတယ်ဒါပေမဲ့လို့အဲ့မှာသူမရက်ဘူးဒါပေမဲ့ဘလိုတွေစုံစမ်းလေ့လာထားတာတွေရှိတယ်နောက်ဘလိုမျိုးပုံစံမျိုးတွေရှိတယ်ဆိုတော့မှရှင်းပြသေးတယ်ပေါ့နော်အဲ့လိုမျိုးဖြစ်တယ်ပေါ့နော်နောက်တစ်ခုကကျတော့ဥပမာတခြား causes လေးရေးကြည့်မယ်ဥပမာ what causes earthquake EARTH to you AKES earthquakes ဆရာသိချင်တာတွေရှောက်မင်းနေတာပေါ့နော်အဲ့တော့ဒီမှာဆိုလို့ရှင်ဘယ်ဟာတွေကငလျင်တွေကိုဖြစ်ပေါ်စေတယ်လဲအဲ့တော့ movement of ဟာလာ tectonic plates တွေเนาะဒီကမ္ဘာပေါ်မှာရှိတဲ့အဲ့ဒီဟာတွေလှုပ်လို့ဖြစ်တယ်ဘာညာကွီးကွာတွေရေးတယ်အဲ့တော့ main types of plate boundaries where earthquakes and orca ဖြစ်တဲ့ဟာတွေကဘယ်လိုမျိုးစားရှိတယ်အဲ့တော့ဘယ်လို plate တွေရှိတယ်သူကတကယ်တမ်းကျတော့တစ်ခုခုစီကနေတွားပြီးတော့မှဟိုတွားကူးပြီးဖော်ပြနေတာမျိုးမဟုတ်ဘူးသူကိုယ်တိုင် digest လုပ်ပြီးတော့မှနားလည်ထားတဲ့ intelligence တဘောကနေလူတစ်ယောက်ကနေကွာတိတဲ့လူတစ်ယောက်ကနေပြန်ပြောနေတယ်လို့မျိုးဖြစ်တာပေါ့နော်အဲ့တော့အခုဒီ AI model ပေါ့နော်ဒီဟိုဟာဖြစ်တဲ့ Open AI ကနေပေးထားတဲ့ ChatGPT ကိုသုံးရင်သုံးတတ်တယ်လို့မျိုးပေါ့နော်အဲ့တော့အကျိုးကျေးဇူးတွေအများကြီးရနိုင်တယ်အဲ့တော့ကိုကအခု GED လုပ်နေတဲ့လူဖြစ်တယ်ဆိုလို့ရှိရင်လေ GED RLA exam တော့အဲ့တော့ဘာလေးတွေတော့လိုချင်တယ်ဘာလေးတွေသိချင်တယ်အဲ့တော့ဘာညာအဲ့လိုမျိုးသွားမေးလို့ရတယ်เนาะဒီ language နဲ့ပတ်သက်ပြီးတော့မှ grammar တွေ punctuation တွေเนาะတခြားရေးပုံသားပုံတွေเนาะအဲ့ဒါမျိုးတွေသွားပြီးတော့မှသူစီကနေပြီးတော့မှမေးလို့ရတယ်အဲ့တော့ဒီ ChatGPT ကိုအခုလောက်ဆိုလို့ရှိရင်သုံးတတ်မေးတတ်မယ်ထင်ပါတယ်เนาะအဲ့တော့တခုခုထပ်ပြီးသိကျင်တယ်ဆိုလို့ရှိရင်တော့ဆရာကို comment ရေးတာဖြစ်ဖြစ်ဆရာ chat box မှာဖြစ်ဖြစ်အဲ့တော့ပြန်ပြီးပြောပေးတာမျိုးလုပ်လို့ရပါတယ်เนาะ alright thank you ကြည့်ပေးရတဲ့ကျေးဇူးတင်ပါတယ် teacher August ပါ